ကမ္ဘာလုံးဆိုင်ရာကူးစက်ပြန့်နှံ့နေတဲ့ COVID-19 ရောဂါကြောင့်လူအများစုဟာအလုပ်တွေကိုရုံးကနေအိမ်သို့ပြောင်းလဲလုပ်ကိုင်လာနေရတာဖြစ်ပြီးဤပညာပိုင်းအားပုံမှန်အားထားလာရတဲ့အတွက်ကြောင့် လူမှုကွန်ရက်စာမျက်နှာတစ်ခုဖြစ်တဲ့ Facebook ကအသုံးပြုသူတွေရဲ့ကိုယ်ရေးအချက်အလက်တွေလုံခြုံမှုရှိစေဖို့အချက်လေးချက်ကိုတတိပေးထုတ်ပြန်လာခဲ့ပါတယ်။အဲ့ဒီအချက်လေးချက်ကတော့မိမိကိုယ်ပိုင်စာမျက်နှာတို့မိုအကောင့်ရဲ့စကားဝှက် password ကိုလုံခြုံအောင်ထားဖို့ဒစုံတဦးကမိမိအသုံးပြုနေတဲ့ဖုန်းကွန်ပျူတာနဲ့ web browser တစ်ခုခုကနေမိမိအကောင့်ကိုဝင်ရောက်ဖို့ကြိုးစားတဲ့အခါအတိပေးချက်ရနိုင်မယ့်လုံဆောင်ချက်အားဖွင့်ထားဖို့လိုတယ်လို့ဆိုထားပါတယ်။ မိမိအကောင့်အတွက်စကားဝှက်ထားတဲ့အခါမှာလဲအခြားသူများအလွယ်တကူသိနိုင်မယ့် မိမိရဲ့မွေးနေ့ဖုန်းနံပါတ်မျိုးမှားထည့်မိပေအခြားသူများခံမှန်းမှုခက်ခဲစေမယ့်နံပါတ်အခက်ရအကြည်သေးရော့ဆက်ထားတဲ့စကားဝှက် password မျိုးအသုံးပြုဖို့ကိုလည်းအကြံပြုထားပါတယ်။ဒါ့အပြင်မိမိရဲ့အကောင့်ကိုလက်ရှိဖွင့်ထားတဲ့ကွန်ပျူတာနဲ့ဖုန်းတွေမှာစစ်ဆေးကြည့်ပြီးအသုံးမပြုတော့တဲ့ဆက်ပစ္စည်းတွေထဲမှာအကောင့်ဖွင့်ထားပါကပြန်ထွက်ဖို့လိုအပ်သလိုစကားဝှက်မေ့သွားတဲ့အခါအကောင့်နဲ့ပြန်ဝင်နိုင်ဖို့အတွက်မိမိရဲ့ Facebook အကောင့်ထဲမှာလက်ရှိအသုံးပြုနေတဲ့ဖုန်းနံပါတ်နဲ့ email လိပ်စာ အထဲတွင်ထားဖို့လိုလေ Facebook ကဆိုပါတယ်နောက်ထပ်တတိထားရမယ့်အခြေအနေကတော့တဏှာဖြစ်ပွဲကောင်းတဲ့ website link တွေကနေမိသားစုဝင်မိတ်ဆွေတယောက်ကနေအရေးပေါ်အခြေအနေဒါမှမဟုတ်ပတ်စံတောင်းတဲ့စာ email ကတဆင့် Facebook စကားဝက်တောင်းတဲ့ပုံစံမျိုးနဲ့မိမိရဲ့ကိုယ်ရေးအချက်အလက်တွေကိုခိုးယူဖို့နဲ့လိမ်လည်ဖို့ကြိုးစားသူတွေရှိလာနိုင်တဲ့အတွက်သတိပြုမိဖို့လိုတယ်လို့ထုတ်ပြန်ကြတဲ့မှာဖော်ပြထားပါတယ် ဒါရှိတော့မြန်မာနိုင်ငံမှာလူမှုကွန်ရက်စာမျက်နှာ Facebook အသုံးပြုသူဦးရေဟာ22တန်းကျော်ရှိနေပြီးတော့30တူအချို့စားအနေနဲ့အမျိုးသားက59တသမှ300ခိုင်နှုန်းရှိသလိုအမျိုးသမီးက60တသ800ခိုင်နှုန်းအသုံးပြုနေတယ်လို့ Facebook ရေထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အသက်အရွယ်အပိုင်းခြားအနေနဲ့ဆိုရင်တော့အသက်18နှစ်ကနေ24နှစ်ကြားနဲ့အသက်25နှစ်ကနေ34နှစ်ကြားရှိလူပုဂ္ဂိုလ်တွေကအများဆုံးအသုံးပြုလျက်ရှိပါတယ်။ကျွန်တော်သတင်းတော့ဟင်းတက်ဦးပါ။